ဒီမှာနာမည်မချူမြင်မှာမျိုးစုတင်နန်းမှာဒီမှာတင်ပါတယ်ဆရာမဒေါက်တာနာဝင်းမှာအဲ့ဒါတင်နန်းကိုကျမတို့ဒီစီးပွားရေးလောကမှာလည်းလေဒီပစ္စည်းတွေဒါကျမတို့လုံနိုင်ပြီးတော့ကျမတို့မှာဖောက်တယ်မရှိတဲ့အတွက်ကြောင့်နောက်ပြီးခဲ့ကြတော့ဒီတယောက်နဲ့တယောက်ရင်းနှီးမှုတွေလည်းရရှိတယ်ဘဟုတုတ္တရီလည်းရပါတယ်ကျမတို့တင်နန်းတင်လိုက်တင်ကန်းစားတဲ့လက်တွေမှာကျမတို့မှာအခုလက်တွေစီးပွားရေးလောကကိုလည်းကိုပိုင်စဉ်းစားတဲ့အုံလောက်ကလေးတွေရခဲ့ပါတယ်။နောက်ပြီးတော့ဒီအလောက်ကိုလည်းဘယ်လိုလုပ်ရမလဲဆိုတာလေးကိုလည်းဒီဆရာမဒေါက်တာနာဝင်းတင်ပြတာနဲ့လုပ်ငန်းလေးတွေကိုလည်းလှုပ်ချင်စိတ်တွေတိုးတက်လာခဲ့တယ်။ဒီတင်နန်းကိုကျမတို့လိုက်လိုက်တော့လူတဲကိုလည်းအပေါင်းအသင်းနေနဲ့ကျမတို့ဝင်ရဲတယ်ငကူဆိုလို့ရှိရင်ကျမတို့မှာအဲ့လိုလူတဲတူတဲကိုမဝင်ရဲဘူး။အခုကြတော့အဲ့ဒီထဲမှာလူတဲတူတဲကိုလည်းတွားရဲလာရဲတယ်ကျမတို့ပြောရဲဆိုရဲတယ်ပညာကြီးလည်းကျမတို့တော့လှုပ်လာခဲ့ပါတယ်။ကျမတော့ရကန်းကိုဓာတ်ထည့်တုချက်ပြီးတော့လှောက်ဆောင်နိုင်အောင်လဲကျမယူစားမယ်လို့လဲကိုကိုကိုယုံယုံကြည်နဲ့ဆုံးဖြတ်ထားတယ်နောက်ပြီးဖောက်တယ်လဲကျမထတ်ရှာမယ်လို့လဲဆုံးဖြတ်ထားပါတယ်ဖောက်တယ်ကြခုဆ iam မဒေါက်တာနာဝင်းတင်းပြတယ်အဲ့တည်းကနီးတိုင်းမယ်ကျမတို့ကလိုက်ရှာအောင်မှာပေါ့ဆ iam ဥပမာဆိုကျမတို့အခုမြိုင်နဲ့ကျမတို့ကနီးတာလေမြိုင်နဲ့နီးတာဆိုတော့မြိုင်ရဈေးဆိုင်နေမှာအစာဆုံးကျမဖောက်တယ်ရှာမယ်လို့ဆုံးဖြတ်ထားတယ်အော်ဒီတင်နန်းကကျမတို့အခုရွာမှာပဲရှိသေးတာဆိုတော့ရွာမှာတင်တော့မတူတဲ့ဟာရှိတယ်ကျမတို့ရွာရကန့်ဆိုတာတရွာလုံးခတ်တတ်တယ်ကျမတို့စီကအဲ့တော့အကုန်လုံးတရွာလုံးခတ်တာတယ်မှာကျမလွယ်အိတ်ကကျမတယောက်တည်းပဲခတ်တယ်။ကောင်းကျူးပြူလာတော့ကျမအတူပေါ့နော်ကျမလည်းဒီလွယ်ကလေးတွေကိုရောင်းရတယ်ဒီပစ္စည်းလေးကိုရောင်းရတယ်ဒီဒေတာကလူတွေမှာလည်းအလူလူဆိုရင်မြိုင်တွားဝယ်ရတယ်ပခုတ်ကူတွားဝယ်ရတယ်ပေါ့နော်လွယ်ကလေးတွေကိုကိုရကျမကဒီမာတင်ရောင်းနေဆိုတော့သူတို့လည်းဒီမာတင်ပဲဝယ်ကြတော့သူတို့မှလည်းတွားလာတာလည်းတက်တာတယ်ကျမလည်းရောင်းရတယ်သူတို့လည်းအဲ့လူတွေတွားလာတက်တာတဲ့အတွက်ကောင်းကျူးရတယ်လို့ကျမတို့မြင်ပါတယ်ကျမမကြသေးဘူးလေအလုံးပေါင်းမှလာတော့ကျမပြောလို့မရဘူးကြံတဲ့အငှားကိုကျမခတ်လိုက်ဒါလေးကိုပျောက်ကြခင်းလိုက်ဆိုတော့အလုံး100လောက်ပဲကျမထွက်တည်တာအေးဆရာမကျမတည့်ရတလုံးတောင်တစ်ခါတည်းလည်းမပြဘူးအလုံးများရတယ်ဆရာမကျမတလားလုံးပေါင်းကိုကျမဟိုလွေတန်းကြရင်လိုလည်းမဟုတ်ဘူးလေကျမရွာထဲကအဲ့ဒီအထည်ဒီအထည်ရကန်းတောင်ရှိတယ်ကျမတို့ကလိုတဲ့အချိန်တိုင်းတွားယူခတ်လို့ရတယ်လေအဲ့ဒီကနေပြီးကျမတို့အငှားယူခတ်တယ်ပျောက်ကြားလေးဒါလေးကိုခင်းနေဆိုတော့တလောက်9000ကျော်လောက်ပဲကျမတို့ဝင်ငွေရရှိတယ်အလုံးကြီးမီးလို့ကြာကျမမရဘူးလေဒါလေးကတဒန်းခင်းလိုက်ဟိုတပက်ဒီစောင်းနေကိုအငှားခတ်လိုက်ဆိုအဲ့လိုလောက်တာဆိုတော့ဟုတ်တခြားအဲ့စောင်းနေတပက်ဒီရောအကုန်လုံးကျမခတ်တယ်ခလေးနှစ်ယောက်မီးမုတ်ဆုမပါကျမအဲ့တော့ဒီကလေးနှစ်ယောက်ကအကြီးကလေးက10တန်းအငယ်လေးက8တန်းအဲ့ကလေးနှစ်ယောက်ရဲ့ဝေယဝိဆာလဲကျမမှာများတယ်အိမ်ကလည်းစားစရာလဲကျမသူတို့ဝိဆရာလဲကျမဆိုတော့အလုတ်ကကောက်ပြစရာတော့လည်းမရှိဘူးများတယ်ဒီရကန်းစင်ကိုလည်းပုံမှန်မဝင်နိုင်ဘူးပေါ့ဒီကြားထဲမှာကိုကွဲမရှိတော့နာရေးတယ်ဆိုလဲကျမပဲတော့ရတာဘောနော်တာရေးဆိုလဲကျမပဲတော့ရတာအဲ့လိုဖြစ်လို့ပါအလုတ်ကကြံတဲ့အလုတ်ဝင်ငွေရလို့တော့မရှိဘူးဘလို့ချိန်လို့ရဆိုကျမဒီလွယ်အတန်းကိုအစပထမတော့ကဒီလိုနှက်ကလေးနဲ့ကျမမကောက်တတ်ဘူးဟိုတတိုင်းလေးတိုင်းမင်းကရင်မလေးထောင်းထောင်းပြီးကျမကောက်တာအဲ့မှာ SHA ထဲမှာရောက်တော့ခံကြတော့ကျမတို့တက်တဲ့ရကန်းဆရာမကြီးတွေပါတယ်လေအဲ့ထဲမှာကြပါခံကြကျမသူ့ကိုနီးမေးလိုက်တာမေးလိုက်တာဆရာမအတင်းပြီးတင်တာကိုအဲ့လိုမေးရတယ်ဆိုတာလေကျမတို့ကငကိုတော့အဲ့လိုမေးရတယ်ဆိုတာဘာမှမတည်ဘူးအဲ့ဆရာမအတင်းလိုက်တော့မေးရတယ်ဆိုဟိုကရကန်းဆရာမကြီးကိုကျမမေးတာမေးခံကြတော့ငါညီမအဲ့လိုလေးပဲလုတ်ပြီးခတ်ရတယ်ဆိုတော့သူကတင်းပြီးလိုက်တာအဲ့ဒါမေးတဲ့အတွက်ကျမမှာခုလွယ်လွယ်ကူကူခတ်လို့ရသွားတယ်